အားလုံးပဲမင်္ဂလာပါရှင်ယွန်ဗလောက်နေကြဆိုပါရယ်ဒီနေ့ယွန်ကတော့မော်ဘီ DS ရုံမှတ်တိုင်ရှိကအကျော်ဆုံးဆိုင်မှာအုံနုခေါဆွဲလေးစားခြင်းလို့လာစားတာဖြစ်ပါတယ်ဆိုင်မှာတော့ညနေခင်းဆိုလို့ရှိရင်လူတွေကတော့တအားကြတယ်ပေါ့နော်အဲ့မှာမုန်ဟင်းကားလေးရတယ်အုံနုခေါဆွဲလေးရတယ်အကျော်ဆုံးပူပူလေးလည်းရတယ်ယွန်နဲ့တူတူစားကြပါအောင်အုံနုခေါဆွဲလေးရစိမ့်စိမ့်လေးနဲ့စားလို့တော်တော်ကောင်းတယ်ပြီးတော့ဒီမှာမုန်ဟင်းကားလေးရတယ်ပေါ့နော်မုန်ဟင်းကားဆိုလည်းအိုးဖဲဖဲပါနေရတယ်အရန်ကောင်းတယ်စားရတူရည်လည်းများတယ်ပေါ့နော်ပါဒီနေ့ကတော့ဦးလို့ခေါင်ဆွဲနဲ့အကျော်ဆုံးလေးနဲ့စားခြင်းပေါ့နော်အမော်ဘီယာပေါ့ယူမော်ဘီမှာနေရဆိုမော်ဘီယာဒီအကျော်လေးအားပါYou're welcome.